ရန်ဟိုခင်ရတဲ့သူတယောက်ရှိရယ်သူဆိုလို့ရှိရင်ဒီအပြောင်းလဲအတွင်းမှာသူကကိုဗစ်လည်းဖြစ်သွားတယ်သူကူးသွားတယ်ကူးသွားတဲ့အခါကျတော့သွားပြီးတော့လည်းမကူပေးနိုင်ဘာလို့လဲဆိုတော့နေရာအဝေးပဲကလေးတွေကလည်းတင်ရတဲ့အခါကျတော့တခုရှိရာကျတော့စာတင်တဲ့အလုံးမှာကအငြင်းတန်းပြုံးနေရတယ်ဘာလို့လဲဆိုတော့ကိုပြုံးမှသာကလေးတွေကဟိုဆီယမားစိတ်ချမ်းသာတာနဲ့တင်နေရတယ်ဆိုတော့မှဆီယမားနဲ့တင်ရတယ်ပြောပါဘူးအကိုကမပြောရင်တော့မှကွာသူတို့ရှိမှဟိုဟန်ဆောင်ရတယ်ပဲပြောရမယ်ပေါ့နော်အငြင်းတန်းပြုံးပေးနေရတယ်ဒါပေမဲ့စိတ်ထဲမှာမပါလဲအငြင်းတန်းပြုံးနေရတယ်အဲ့ဒီ third wave တစ်ချိန်မှာတော့တော်တော်လေးအချိန်ကြီးဆိုးသွားတယ်ပေါ့နော်အဲ့ခင်တဲ့တယောက်နဲ့လည်းအဆက်အသွယ်ပြတ်သွားတာလည်းပါတယ်ပေါ့နော်သူဘာဖြစ်နေလဲကိုအရန်ဂယူမဆိုင်နိုင်လို့သူနဲ့အဆက်အသွယ်ပြတ်သွားတာလားဆိုပြီးတော့မှကိုအများကြီးပဲအပြစ်တင်ပြီးရယ်ပေါ့ဒီခံစားချက်တွေကအဲ့ဒါတော့အဆိုးအဝါဆုံးပဲလို့ပြောပြရတယ်ဘာနိုင်ငံတော်စီစဉ်တာပေါ့နော်ပြောမှဖြစ်သွားတော့မဖြစ်သွားသေးတော့ပေါ့နော်ဖြစ်သွားပြီကျွန်တော်လည်းလောထဲကဒီမှာပဲနေထိုင်တော့ပေါ့ပထမဆက်တာပထမတစ်ခေါက်ပြတာကိုဗစ်ကြောင့်ပြတာကိုဗစ်ကြောင့်ပြပြီးတော့အဲ့လောက်ကခေါ်စားကြပြီပေါ့နော်ဒါပေမဲ့ကိုဗစ်ကြောင့်သူတို့ဟိုတိတ်ခိုက်တော့လော့ဒေါင်းထားလိုက်တော့သွားလို့မရတော့အဲ့တခုအဲ့တခုအဲ့နဲ့ကိုဗစ်တဲ့အဲ့ဆိုလောက်သွားလို့မရတော့ဆိုအဲ့နဲ့ကျောင်းသွားတဖို့စီစဉ်လိုက်ပြီတော့မယ်ပေါ့နော်အဲ့လိုက်ကြည့်လိုက်တဲ့စပေါ်လာတယ်ခိုင်းကြည့်ပြီးတော့သွားမယ်လို့ရတဲ့ခါတော်တော်များများပြန်ဦးတစ်ခါအဲနဲ့ဒီလောက်ထိကြာပါဘူးနော်ဟုတ်ဟိုကျောင်းကလေးကပေါ့နော်ကျောင်းတော့အဆောင်မှနေရပေါ့ကျောင်းပြီးတဲ့နောက်ပိုင်းတော့ဟိုကျွန်တော်နေရလာတဲ့နေချင်းတွေပဲစုနေဖြစ်တဲ့ကျွန်တော်ဟိုနေရတော့ဒီကြားမရှိပေါ့နော်ကျွန်တော်အလုံးနဲ့အစဉ်ပြေနေရတာမဟုတ်ဟိုခန်းကပေါ့နော်အဲ့လိုမျိုးအကုန်လုံးအစဉ်ပြေနေရကြည့်ပြီးတော့ရွှေ့ပြီးတော့ပဲခန်းကတော့ခဏခဏပြောင်းဖြစ်တယ်ဟုတ်ဒီစာပေးရကြတော့အဓိကကမြန်မာနိုင်ငံမှာရှိတဲ့အသက်18ကနေပြီးတော့မှ25နှစ်အတွင်းလူငယ်တွေနဲ့နောက်ပြီးတော့ဒီစိတ်ကျန်းမာရေးဆိုင်ရာလူမှုအထောက်အပံ့တွေနဲ့ကြားရမှာပေါ့နော်ဘယ်လိုမျိုးချိတ်ဆက်မှုရှိနေလဲသူတို့တွေသိနေလားနောက်ပြီးတော့သူတို့တွေဘယ်လိုမျိုးရှားယူနေတယ်ဒါတွေသိချင်တဲ့အတွက်ကြောင့်မလို့ဒီစာပေးရအဓိကရည်ရွယ်ပြီးတော့လှုပ်ဆောင်ပြတာပေါ့နော်ဟုတ်ပါသူတို့ရဲ့ result တွေကိုစာအုပ်ဖတ်ရမှာမဟုတ်ဘဲနဲ့သူတို့နဲ့ကိုယ်တိုင်ကိုကြားအထီးထွေပြီးတော့စကားပြောလို့သိလိုက်ရတဲ့ဟိုစိတ်ထဲမှာထင်ကျန်နေတဲ့ကိစ္စတွေရှိတာတခုပေါ့နော်ဒီအထယ်ကျောက်ဆက်ယုံကအလုံးသမားညီမလေးနဲ့တွားတွေးခဲ့တယ်ပေါ့နော်အဲ့တော့သူတို့နဲ့တွားတွေးတဲ့အချိန်မှာသူတို့ကပြောရခက်မယ်သူတို့ကိုနာဒါတွေပြောလို့ရှင်သူတို့လက်မခံတော့ဘူးပေါ့နော်လက်မခံတော့ဘူးသူတို့အတွက်ဒါတွေကခက်ခဲနေလိမ့်မယ်မပြောပြချင်တော့ဘူးဆိုပြီးတော့ထင်ထားတဲ့အချိန်မှာတူတူကြကြပဲသူတို့ကလူလူလာလာနေရောပေါ့နော်ဖြေပေးမယ်ဒါတွေကိုသူတို့လည်းပြောချင်တယ်ဒါမျိုးလေးတွေပြောချင်တယ်ဆိုတော့ဒီစာပေးအတွက်အများကြီးအထောက်အကူဖြစ်တယ်ပေါ့နော်အဲ့တော့သူတို့လည်းအရန်ကျေးဇူးတင်တယ်အဲ့လိုမျိုးသူတို့ဒါလေးတွေကိုပြောမယ်ဆိုပြီးတော့မှလူလူလာလာလက်ခံတယ်ပေါ့စိတ်ဖိစီးမှုအပေါ်ဘယ်လိုဘာဒီလုပ်လဲဘယ်လိုရင်ဆိုင်လဲဘယ်လိုဒီလုပ်လဲဆိုတော့ဟိုဘယ်လိုပြောမလဲဟောဖို့ပေးရပြဒလီဘိုင်ကတော့ဟုတ်ရှင်းပြရတယ်โอเคฮะအခုတော့စူးစမ်းနေရပေါ့เนาะဒါပေမဲ့စူးစမ်းရင်းနဲ့ပို့ပြီးတော့လေးစိုးလာတယ်လို့တခါလေးခံစားရတဲ့အချိန်လေးရှိတယ်ညာဘက်ဆိုလို့ရှိရင်အဲ့လိုမျိုးဒီအခန်းကိုအမောင်းချပြီးတော့မိလေးတလုံးလောက်ပဲဖွင့်ပြီးတော့မှာပေါ့နော်မောင်မောင်လေးမိမောင်လေးရဲ့မှာတယောက်တည်းနေပြီးတော့မှာအဲ့လိုဘာမှမတွင်းနေဘူးလုံးဝစိတ်ကဘာခံစားနေရလဲမေးလို့ရှင်ကြတော့ကိုကိုရင်တိတိကျကျလည်းမပြောပြနိုင်ဘူးအဲ့လိုအခြေအနေမျိုးကြီးရှိရဲ့ညီမနာမည်ကတော့နန်းပင်ဟောင်းပေါ့စာတီကတော့နန်းခန်ကကူတော့အတိုင်ကတော့23ပေါ့လို့အခုလောလောဆယ်ကတော့30မှာအလုံးလုံးနေရအယောင်သမားတယောက်အနေနဲ့ပေါ့အဲ့နမှာဒီမှာနေတာတော့နနစ်တော့ပြည့်တော့မှာ17လပိုင်းကြာရင်တော့နနစ်ပြည့်ပြီပေါ့ဟုတ်ပါတို့တော့ကိုကိုထောက်ပံ့နေမူဆယ်မှာလာလောက်တော့ကို့အတွက်တော့လုံလောက်တယ်အင်အတွက်ကျတော့အဖေမေကိုတော့နည်းနည်းပါးပါးမုံဖိုးလေးပါလေးပဲပေးနိုင်တယ်ပြီးရင်ဟိုနည်းနည်းပါးပါးစုတယ်ပေါ့ဂျန်နဲလာလည်းဂျန်နဲမဂျန်နဲလာလည်းမဂျန်ဘူးအဲ့လိုဖြစ်တယ်အဲ့တော့ကိုဝိရတော့မဟုတ်ဘူးပြီးနိုင်ငံရေးအခြေအနေရိုက်ခတ်မှုကြောင့်ရယ်ပြီးရင်ညီမချစ်သူကတကယ်တော့ဗာလဲတရုတ်ပြည်မှာစိတ်ကူတာဖို့လှုပ်ဖို့ရှိတာကိုဒီအစီအစီကိုပြက်လိုက်ရပေါ့တကယ်တော့သူ3နှစ်နေရမယ့်ဟာကိုဗာလဲမနေနိုင်တော့ဘဲနဲ့ဟိုတလားလောက်ပဲခံလိုက်ရပေါ့အဲ့ချိန်မှာ
အချိန်မှာသူကလည်းတွားဖို့တော့စီစီနဲ့တရုတ်ပြည်ဘက်ကိုလေဟိုသူကလည်းတောင်တရင်ဟိုဗာလဲမြောက်ဝတီဘက်မှာအဲ့ဘက်မှာထိုင်ဘက်ဝင်သွားမယ်ဆိုပြီးတော့အစားအောင်ကအဲ့လိုလုပ်သေးတယ်ပြီးရင်အဲမြောက်ဝတီဘက်မှာပဲအဲ့လိုဆုံးသွားလိုက်တာဆုံးလာတော့ညီမကလည်းနလာပြေးမှပဲဟိုလုံးလုံးအဆက်အသွယ်မရလို့ဆိုပြီးစိတ်ပူလာလို့လေဖုန်းခေါ်တယ်အဲ့ဒီဆို20ခေါ်လောက်ရှိမယ်ထင်တယ်ခေါ်တာလုံးဝမကင်ဘူးဖုန်းဝင်တယ်အဲမကင်ဘူးဆိုပြီးအဲဆက်ခေါ်တယ်အနေကြောင့်ဘာဖြစ်လဲမသိဘူးစိတ်ကလေခေါ်ပဲခေါ်ချင်နေတာစားဖို့လည်းမပြေဘူးခေါ်တယ်ဒီမှာခဏနေကြတော့သူတို့ဦးလေးဖုန်းဆက်လာတာသူတို့ဦးလေးဖုန်းဆက်လာတော့ပြောတယ်ဟိုဗာလဲအဲပြောရမှာတော့စိတ်မကောင်းဘူးတဲ့အဲ့လိုတော့ပြောတယ်ဒါအဲသူကလည်းဆုံးတာဟိုဟာရှိသွားပြီဆိုတော့ဟိုငါးရက်နေဆိုနလပြေးပြီပေါ့သူကအဲ့လိုပြောလာတာကိုကြီးကြောင့်ပဲပြီးရင်တချို့ဆိုလဲသူတို့လည်းအများကြီးပဲလေအစားတော့ငါဆိုအရန်ခတ်စားရခဲ့တဲ့တိုင်းလိုင်းပေါ်မှာလည်းတင်လာတော့လေဟိုသူတို့ရဲ့ချစ်သူတွေတို့ဘာလို့လဲအဆုံးသွားပဲဆိုပြီးအကိုပဲမကောင်းတာလားတော့မသိဘူးအဲ့ဟာတွေကြည်ပြီးနေတော့ဖြည့်သိမ်းအောင်ငါတယောက်ထဲလည်းမဟုတ်ပါဘူးသူများလည်းတည်ကြရပဲဆိုပြီးသူများလည်းဖြည့်ကြရပဲဆိုပြီးအဲ့လိုဖြည့်ခဲ့ဘူးပဲအင်းတောက်ရှိရပါတော့။အာသူကြတော့အာသူကျမရဲ့နစားပဲ။ဆရာကြီးရင်ဆင်းပြီးတော့သူကျမရဲ့ဆင်းပြီးတော့သူပထမလောက်ကသူထွက်လိုက်တယ်။ထွက်လိုက်ပြီးတော့အာသူတခြားလောက်ပြောင်းနေပါတော့။သူကဲရချင်းလိုက်တယ်သူလောက်ပြောင်းနေ။အာပြောင်းပြီးတော့အစင်တော့ပြင်နေပြာပေါ့ပထမ။ဒါပေမဲ့ဒီနောက်ပိုင်းပေါ့နော်သူဘယ်လောက်ပါလဲဆင်းပြီးတော့ပြသူကျမရဲ့လည်းတိတ်ဆင်းမပြေ။အဲ့လိုမျိုးရရှိတော့ตุ๊ดๆซินเนี่ยเนี่ยแต่ว่าบางตัวโคเรียโหใต้ไม่ทันไม่ทันกว่าเลยตัวใต้ပြီးတော့ခေါ်ပြရတဲ့လူမဟုတ်တယ်แล้วโคเรียใต้မတိကြဘာမတိရကွာဟိုပုံမှန်လို့ပဲထင်နေတာပေါ့ဒါပေမဲ့တရက်ပေါ့เนาะလူဖေးနေတော့လဲတယ်ဆင်းဆေးနေတော့လဲလမ်းတော့လုံးဝရှော့ရပါဆော့ရပါလားလေအလုံးလုံးဝလည်းမထင်တာကွာအစင်အလောက်အစင်မပြေနေလို့လည်းမထင်တာဟုတ်ဒါပေမဲ့အဲ့လိုမျိုးလုပ်လိုက်တော့မှဒီရနဲ့ပတ်သက်ပြပါတော့။အဲ့လိုအဲ့လိုမျိုးစိတ်ခံရရဆိုပါတော့။ရှိရင်ရှိနေမှာပဲကွာ။စင်မပြရရှိရင်ရှိနေမှာပဲတရားစင်မှာ။အဲ့ဒါမဲ့သူ့ပုံစံကြည့်လို့ရှိရင်တော့ normal ပဲ။ပုံမှန်ပဲကွာ။ကိုယ်နဲ့သွားလာတော့နေရရပဲကွာ။အဲ့သူ့အလောက်ကြီးခံစားနေရမယ်လို့မထင်ဘူးကွာ။အဲ့လိုမျိုးလုပ်လိုက်လို့မထင်ဘူး။ဒီလိုမျိုးကာတာမှာ you site ပြည့်တင်နေပါတော့။ဒီလိုပဲဖြစ်ဖြစ်ဟိုရှိနေမှာပဲစိတ်ထဲမှာအစင်းမပြေမှုတွေအဲ့တော့ကိုပြင်းနာမှာရှိနေလို့လေဖြစ်ရှင်နေလဲဆိုတာတရားကြီး site ကြီးကြီးတင်နေလို့ထင်တယ်အာနာရောကိုနဲ့ဒူးရှိနေတာကွာဒါတို့လို့တော့လောက်ကြီးခံစားနေရမယ်လို့လေအဲ့တော့ပါတော့ဓမ္မတို့ကဆက်လာဖာကြတော့အာနာဝါရင်သူကအဲ့ကိုယ်နာမရှိနေရပါတယ်ဟဲ့သူကိုယ်ရပြပြလောက်တဲ့အထိပြောပြနိုင်တော့တဲ့အထိသူပြောပြနိုင်ရပါတော့ကိုယ်တော့မပြောပြတော့ကိုယ်လည်းမသိတာပါတော့ကိုယ်လည်းအဲ့တော့အနာဖြစ်တယ်အရန်တတော်အပြစ်တင်နေရဲ့ဆိုတော့အပြင်ကိုအပြစ်တင်လို့ရှင်အပြင်ကကိစ္စရာကိုလို့တော့မဟုတ်တော့သွားပြီးတော့အဲ့ဒါကြောင့်ကြီးဖြစ်တာဆိုပြီးတော့လေအကြောင်းပြချက်ရှာလို့မရဘူးတကယ်တော့အဲ့အချိန်လေးမှာကိုကသူ့ကိုခယူးမဆိုင်မိနိုင်လားဒါငါဖြစ်တာငါကြောင့်ဆိုရဲငါကြောင့်ဆိုရဲအတွေးမျိုးအများကြီးတွေးနေရဲ့ဟုတ်กูတော့အဲ့လိုပဲပုံမှန်လို့ပြန်နေတက်အောင်တော့ဂျိုးစားอ่ะပေါ့ဟိုဆက်စားဖြစ်သွားတော့ငါတော့အရန်ဟိုနေရခက်တာပေါ့ရဲ့နေရခက်တယ်သူဟိုဗာလဲသူ့ကိုတော့တတိယရတယ်ဒါကတတိယလဲဖြစ်သွားပြီဆိုတော့လဲကိုကလဲလက်ခံရမှာပဲလေလက်မခံနိုင်ပဲလဲအဲ့လိုကိုစိတ်ယူနေကိုဘဝပဲပြတ်မှာဆိုတော့လေအယောင်းလက်ခံလိုက်တယ်လက်ခံပြီးတော့ဟိုဗာလဲအကောင်ဆုံးတော့ကိုလဲအကောင်ဆုံးပြန်ဟိုပုံမှန်လို့ဖြစ်အောင်ပြန်ဂျိုးစားနေอ่ะပေါ့တတိမရတော့တာတော့မဟုတ်ဘူးရဲ့တတိယတဲ့ညညဆိုအလုံးမရှိတော့တဲ့ချိန်ဆိုဗာလဲအလိုအားတဲ့ချိန်ဆိုပူတော့တတိယတည်းရဲ့ဒါပေမဲ့အခု
ဒီရက်ပိုင်းအတွင်းကြတော့တဖြည်းဖြည်းနဲ့တော့ပြန်ပြီးတော့အဆင်ပြေလာလို့ခံစားရတယ်ပေါ့နော်ဘာလို့ဆိုတော့တငယ်ချင်းတွေကိုနည်းနည်းပြောပြဖြစ်တယ်မတတ်ရှိခဲ့ဒါကြီးပြီးွားရယ်မယ်ပြီးွားလေးစားလိုက်ပြီးတော့ပေါ့နော်အနာဂတ်မှာဘာဖြစ်ချင်လဲမြန်မာဖြစ်ချင်တာတော့ဟိုခยีပဲသွားချင်တယ်အတိအကမပွားမှာချမ်းလဲမချမ်းတာချင်ဘူးဟိုအဲ့လိုပုံမှာဘွားပဲသွားချင်တယ်ဟိုမိဘကိုတော့ဟိုအကောင်ဆုံးထားပေးမယ်ဗောထားပေးမယ်ကိုအတွဲကြတော့ဟိုကိုသွားချင်တဲ့နေရာသွားနိုင်အောင်မောငွေလဲလုံလုံလောက်လောက်ရှိရမှာလေပြည်နိုင်တော့တနေရာကိုတနေ့လောက်နေမယ်တနေပြီးတော့ဟိုပတ်စံလဲရှာမယ်ခကြီးလဲထွက်မယ်ဒီနေရာကိုလဲနှက်အောင်သွားမယ်အလိုတွေပဲနေချင်တာဗော